င်လာပါရှင်ရမွေးဒီ Facebook page ကနေပြီးတော့ရမွေးပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်အပတ်တိုင်းမှာရမွေးဗီဒီယိုတွေတောက်လျှောက်ပြောသွားတယ်အဲ relationship နဲ့ပတ်သက်တာတွေ life နဲ့ပတ်သက်တာတွေ business နဲ့ပတ်သက်တာတွေ your mindset နဲ့ပတ်သက်တာတွေဒါတွေတောက်လျှောက်ရမွေးအပတ်တိုင်းပြောတော့မှာဖြစ်တဲ့အတွက်ကြောင့်တကယ်လို့အခုလုံးလုံးဆယ်ရမွေးရဲ့ဒီ page မှာnew member တော့မဟုတ်ခုမှ demo page ကိုမြင်နေဆိုရင်အမြဲတမ်း like လုပ်ထားပါ see first လုပ်ထားပါလို့ပြောချင်တယ်ခင်ဗျာဒီနေ့တော့ relationship နဲ့နည်းနည်းသက်ဆိုင်တဲ့အကြောင်းလေးကိုဒီမှာထပ်ပြီးတော့ပြောချင်တယ်အဲ့ဒါဒီမှာတောက်ရှောက်ဒီ narcissistic အကြောင်းလေးပြောခဲ့တယ် narcissistic personality disorder အကောင်လုံးကဒီမှာတော့စိတ်ချမ်းမရေးနဲ့သက်ဆိုင်နေတယ်ပြီးတော့ဒီစိတ်ရောဂါနဲ့လည်းစိတ်ပညာနဲ့လည်းအကောင်လုံးသက်ဆိုင်နေရပါတော့ဆိုတော့အဲ့ဒါဒီမှာအရှိရာဗီဒီယိုဒီမှာညီမတောက်လျှောက်ပါပြောခဲ့လေဆိုတော့ညီမ physical abuse emotional abuse ဆိုညီမတောက်လျှောက်ပြောခဲ့အဲ့တော့ဟို physical abuse ကတော့ညီမလို့ရှင်းနေရိုက်တယ်နှက်မယ်ညုံမဲဆရာရိုက်မယ်လက်သေးညှင့်မယ်တခုခုကိုယ့်ရဲ့အကောင်ကိုနာကျင်အောင်သူတစ်ပါးကလာလို့တွေ့ရကိုယ်ကလည်းလက်မခံသေးရဒါ physical abuse ပေါ့နော်အဲ့တော့ညီမ emotional abuse အဲ့တော့ physical abuse ကတော့ရှင်းသွားပြီဆိုတော့ emotional abuse ဆိုတာအခါကြတော့နည်းနည်းလေးသိမ့်မှွေတယ် emotional abuse ကသူများကခုန physical abuse ကိုဆိုရင်ကိုခန္ဓာမှာညုံမဲ့ဆိုရမြင်ရတယ်ဟိုပြောမယ်ဆိုရင် solid ဖြစ်တယ်ပေါ့နော်ချက်ချင်းမြင်ရတယ် emotional abuse ကြတော့ဘယ်လိုမျိုးလဲဘယ်လိုမျိုးဒီလိုမျိုး emotional abuse လို့ခံရပြီဆိုရင်ညီမတို့စိတ်ထဲမှာဘယ်လိုခံစားရလဲညီမတို့ဘယ်လိုညီမတို့ရဲ့စိတ်ကျန်းမာရေးကိုဘယ်လို effect ဖြစ်လဲဆိုတာလေးကိုဒီဗီဒီယိုမှာပြောသွားမယ်တော်သွားမှာဖြစ်တဲ့အတွက်ကြောင့်မို့ဆက်ပြီးတော့ကြည့်ပေးပါလို့ပြောချင်ပါတယ်ဒီ emotional abuse ဆိုတာဘာလဲဆိုတော့ emotional abuse ဆိုတာကြတော့ကိုယ်စိတ်ကိုဒုက္ခရောက်စေတယ်ကိုယ်စိတ်ကိုမကြည်မလင်ဖြစ်စေတယ်ကိုယ်စိတ်ကိုမပျော်ရွှင်စေခြင်းဘူးအဲ့တော့ကိုယ်ကိုတယောက်ယောက်က emotional abuse ဆုံးပြီးလုံတက်တဲ့သူရဲ့ personal သူကိုပြောပြမယ်နော်အဲ့တော့ပထမဆုံးဒီကေလို့ကိုကဒီလိုမျိုး emotional abuse ခံစားနေရပြီးကိုဘက်က emotional abuse ဖြစ်အောင်လုပ်တဲ့လူကဘယ်လိုလဲဆိုတော့သူတို့ကအမြဲတမ်းဟို brain wash ပေါ့နော် brain wash ဆိုတဲ့သဘောကတော့ဘယ်လိုလဲဆိုတော့ကိုယုံကြည်တာတခုအဲ့ယုံကြည်ချက်ကမှန်ရင်လည်းမှန်လိမ့်မယ်ဒါပေမဲ့သူတို့ကတော့သူတို့ရဲ့အာဘောသူတို့ရဲ့အတွင်းမြင်တွေကိုအကုန်လုံးဆွဲသိမ်းသွားလိမ့်မယ် brain wash လုပ်နေဆိုတာအဲ့တော့ညီမတို့အမတို့ထင်တာယုံကြည်ချက်ကမှန်နေပဲထားပါတော့ဒါပေမဲ့သူနဲ့တွေ့တဲ့ခါကျရင်ငါများမှားနေသလားဒါမှမဟုတ်သူပြောတာတွေပဲမှန်နေသလားဆိုပြီးတော့ဒီမုံတို့ကအဲ့လိုတွေးနေပါတယ်ပေါ့နော်အဲ့တော့ပထမတစ်ချက်နေနေသူတို့ကဘယ်လိုမျိုးလုပ်မလဲဆိုတော့ brain wash လုပ်နေတယ်အဲ့တော့ဟိုနောက်တစ်ခုကသူတို့နဲ့စကားပြောတဲ့အခါမှာအဲ့တော့ဒီ narcissist တို့ psychopath တို့ toxic ဖြစ်တဲ့ person တွေအကုန်လုံးက emotional abuse လုပ်တယ်အဲ့ဒီမောအကြောင်းကိုတောက်လျှောက်ရေမပြောခဲ့တဲ့နေမှာ narcissist တွေကဘာလို့ emotional abuse လုပ်တာလဲဆိုတော့ပထမတစ်ချက်ကသူတို့ကသူတို့ထက်အခြားတစ်ယောက်ကတာဝါမှသူတို့ကအယံချောက်တယ်။အဲ့တော့သူတို့နဲ့စကားပြောတဲ့အခါကျရင်သူတို့ကအချင်းချင်းအားပေးမဲ့အစားသူတို့ကဘာပြောလဲဆိုတော့ဥမာကိုကလေ့ကျင့်တာလုပ်မယ်ပေါ့နော်ကိုက fitness လုပ်မယ်ကိုက fit ဖြစ်ချင်တယ်ကျန်းမာရေးကောင်းချင်တယ်သူတို့ကဘာပြောလဲဆိုတော့ဟာဒါရီအလကားပါကျမကြီးလုံနေစမ်းပါနဲ့ဂျင်းသွားပြီးတော့လည်းဘာမှ effect ဖြစ်တာမဟုတ်ဘူးဆိုတော့အဲ့လိုမျိုးပေါ့နော်သူတို့ကအားပေးရမယ့်အစားအကုန်လုံး they will put you down and then they will let you down ဒါပထမဆုံးအရေးကြီးတဲ့အချက်ပေါ့နော်အဲ့တော့ brain wash လုပ်မယ်ပြီးရင်ကိုပြောတာတွေလည်းအရာမဝင်ဘူးသူတို့ပြောတာတွေပဲအကုန်မှန်ကိုကိုပြောမစင်းတော့အသုံးချတဲ့လူညှဉ်းပန်းနေဆက်တဲ့လူတွေကတချို့ဟိုသူတို့ရဲ့ဒီကလေးဘွားကကြီးပြင်းလာတဲ့ personality ကိုလေးလာကြည့်တဲ့အခါကျတော့တချို့ကျတော့မိဘကအရင်ကြမ်းတမ်းတဲ့မိဘခဏခဏလေးရန်ဖြစ်တယ်ခဏခဏလေးဆဲဆိုတယ်သူငယ်တုန်းကကလေးရှိမှာပေါ့နော်ဆိုတော့အဲ့လိုမျိုးကြောင့်ကြီးလာတဲ့အခါကျတော့အော်ငါ့ဖေမေတော်မျိုးလုပ်သေးတာပဲဘာလို့လဲဆိုတော့ကလေးတယောက်နေနေရကျတော့ရမလို့ကြီးပြင်းလာတဲ့အခါကိုယ့်ရဲ့မိဘကကိုယ့်ရဲ့ role model ကိုကိုအမြဲတမ်းကိုအားကြရတဲ့လူ admire ဖြစ်တဲ့လူဆိုပြီးကလေးတွေအဲ့လိုမျိုးသတ်မှတ်ကြတယ်ဆိုတော့အဲ့လိုမျိုးကြီးပြင်းလာတဲ့ကလေးကြတော့အသက်ကြီးလာတဲ့ခါကြတော့သူများကိုဘူလီလုပ်တယ်သူများကိုအနိုင်ကျင့်မယ်ပြီးရင်လက်တွေပါပါလာမယ်အဲ့တော့ emotional abuse ပေါ့နော်ဒါတွေကသူငယ်လေးတွေကကြီးပြင်းလာတဲ့ခါကြတော့ဒါသူတို့အနေနဲ့က okay ဒါလုပ်တယ်ဆိုရင်အဆင်ပြေတယ်ဆိုပြီးတော့အဲ့လိုလုပ်လိုက်ကြတာလည်းညာတယ်ပေါ့နော်အဲ့တော့နောက်တစ်ချက်ကကြတော့သူတို့ကတခုခုဆိုရင်သူ
များကသူတို့ no ပြောမှအငြင်းကြောက်တယ်အဲ့တော့ဟိုအဲ့လိုမျိုး no မပြောအောင်လေသူတို့ကအငြင်းနဲ့သူများဘဝကိုလွှမ်းမိုးချုပ်ကိုင်ခြင်းတယ်ဆိုတော့ပြောမှရှင်းတာ manipulation မဟုတ်အဲ့တော့ manipulation ဆိုတဲ့စကားလုံးကိုရေမို့ narcissistic relationship မှာလည်းရေမို့အငြင်းသုံးတယ်အဲ့တော့ emotional abuse လုံးနိုင်စွမ်းရှိတဲ့လူတွေက either narcissist ဒါမှမဟုတ် psychopath or either they very toxic ဆိုတော့ဒီ area ကဒီလူတွေကဒီလို emotional လုံးနိုင်စွမ်းရှိတယ်ဆိုတာကတော့ပြင်းမလို့ပဲပေါ့နော်သူတို့အနေနဲ့ကသူများက no ပြောလိုက်မှာဟိုသူတို့တခုခုညင်းလိုက်မှာသူတို့ကအရင်ဆိုးတယ်ပြီးတော့နောက်တစ်ခုကသူတို့ကနည်းနည်း pushy ဖြစ်တယ် pushy ဖြစ်တယ်ဆိုတော့ဥပမာထားပါတော့ရေမောကဒီကိစ္စတခုရေမောကမလုပ်ချင်ဘူးဒါပေမဲ့သူတို့ကဟဲ့လုံးလိုက်လုံးလိုက်လုံးလိုက်အတင်းမလုပ်ချင်တဲ့ဟာကိုအရင်ကတွန်းပို့တယ်အဲ့တော့သူတို့ရေမောကမလုပ်ချင်တာလုပ်ခိုင်းတဲ့ခါကျရေမောလည်းစိတ်ဒုက္ခရောက်တယ်အဲ့တော့သူတို့မှာအိတ်ဆွမ်းအားလေးတခုရှိတယ်အဲ့တခါကျရင်ကိုကတော့မဖြစ်လို့ဖြစ်သွားရတယ်ငါမလုပ်ချင်မဲနဲ့လုပ်လိုက်ရတယ်ငါရုံးမထွက်နိုင်ဖြစ်သွားတယ်ဆိုတော့ကသူတို့ရဲ့ manipulation ကအကောင်းနေပြီးတော့သူတို့ရဲ့ဒီလို abuse လုပ်နိုင်တဲ့ emotional abuse လုပ်နိုင်တဲ့ဟာကအရင် strong ဖြစ်တဲ့အခါကျတော့ရုံးမတော့တစ်ခါပြလိုက်ကြရင်ညောပါသွားတတ်တယ်ပြီးတော့နောက်တစ်ခုက silent treatment အဲ့တော့ silent treatment ကနည်းနည်းလေးဒီ process ကcomment ဖြစ်တယ် comment ဖြစ်တယ်ဆိုတော့ကခဏခဏရှင်မကြားလို့ရပေါ့နော် emotional abuse လုပ်တတ်တဲ့သူတွေကဒီနည်းလမ်းကိုအငြင်းသုံးတယ်အဲ့တော့ silent treatment ဆိုတဲ့သဘောကကြာအဲ့တော့ဒီမိုးနိုးရဲ့စိတ်ထဲမှာတယောက်ယောက်ကဒီမိုးနိုးနဲ့အဆင်မပြေဘူးပေါ့နော်ဥပမာတငယ်ချင်းရပဲဖြစ်ဖြစ်သူ့စိတ်ထဲမှာတခုခုနေရဆိုရင်ဒီမိုးနိုးဟိုစိတ်ထဲမှာနေလို့မရအောင်အဲ့တော့ကိုကလည်းသိတယ်သူဘာဖြစ်နေမလဲကိုကမသိဘူးဟိုတယောက်ကလည်းမပြောတဲ့အခါကျရင်ဒီမိုးနိုးအခက်ခဲစိတ်ထဲမှာနေနေ worry လည်းဖြစ်တယ်ဟဲ့ဘာဖြစ်နေရလဲပေါ့နော်ဟိုတက်ကငါ့ကိုဘာလို့အဆင်မပြေဖြစ်တာလဲမသိဘူးပေါ့ဆိုရင်မင်းတို့အဲ့လိုအမြဲတွေးတယ်ဆိုတော့အဲ့တော့သူတို့ကဘလို့လုပ်လဲဆိုတော့ silent treatment ဆိုတဲ့ဘောကတခါတလေကြာရင်ရှင်းပြကိုလည်းသူတို့ကပြီးမှမဟုတ်ဘူးဘာဖြစ်လို့ဘာဖြစ်မှန်းလည်းမသိဘူးဥမာညီမတို့ဆိုရင်တကယ် normal person ဆိုဟဲ့နီးကဘာလို့လိုလိုက်တာလဲအလားကြောင့်မှာနည်းနည်းလေးစိတ်ဆိုးသွားတယ်အဲ့တော့ဟိုတက်ကလည်းပြန်တောင်းမယ်ဟဲ့ sorry ပါဟဲ့ငါဒီလိုမထင်လိုက်နေလို့အဲ့တော့တကယ်ကို emotional abuse လုပ်နိုင်တဲ့လူတွေကကြတော့ဖြေရှင်းခွင့်လည်းမပေးဘူးအဲ့တော့အကုန် cut off လုပ်မယ် social media မှာ cut off လုပ်မယ်ဖုန်းတွေဆိုလည်းမကင်ဘူးအဲ့တော့နောက်ကြတော့မှနောက်တစ်လလောက်မှပြန်တွေ့တဲ့အခါကျတော့သူက I'm sorry I'm so busy I was so busy ငါအလုပ်မအားလို့ငါနေ့ဖုန်းမကင်ပြလိုက်ဘူးနေ့ပွဲကိုငါမလာပြလိုက်ဘူးအဲ့တော့ဟိုကျွန်တော်ပြောတာကျွန်တော် text ပို့တယ်ဆိုတာကဒီခေတ်ကြီးမှာအရှမ်းညံတယ်အမကူတခုခုဟိုဒါရေမုံနည်းနည်းကြုံလို့ပြောချင်ပြောပြချင်တာပေါ့နော်နည်းနည်းလေး active လေးတခုပေါ့နော်ဟို respect ထားတဲ့သဘောမျိုးပေါ့နော်တရားကကိုယ့်ကို invitation တခုပို့တယ်ကိုကအရင်တော့ကသွားမယ်လို့စဉ်းစားထားတယ်နောက်တော့ကိုမသွားနိုင်တော့ဘူးဆို message လေးဖြစ်ဖြစ်ပို့လိုက်တကယ်ကြီးငါမလာနိုင်တော့ဘူး sorry ပဲနေနေနဲ့နောက်ခေါက်တွေ့မယ်ဆိုတော့ဒါကကြတော့တကယ်ကြီး respect ထားတဲ့လေးစားတဲ့ဟိုတကယ်ချင်းဟိုစာ relationship မှာဒီလိုမျိုးတွေရှိတယ်ပေါ့နော်သူတို့ကြတော့ရှင်းလည်းမရှင်းပြဘူးအဖြစ်ဝမ်းလည်းမသိဘူးအဲ့လိုမျိုးတိတ်တိတ်လေးပေါ့နော် silent treatment ဆိုတဲ့သဘောကကြတော့ကြောက်သွားတာသူတို့ကဘာဖြစ်လို့ဖြစ်မှန်းလည်းမသိဘူးအဲ့တော့ဒါသတိထားပေးပါအဲ့တော့ emotional abuse လုပ်တတ်တဲ့သူတွေမှာ silent treatment ကိုအရန်ပေးတတ်တယ် silent treatment လုပ်ဖို့ကိုလည်းသူတို့ကမလဲဘူးနော်အဲ့တော့ဒီလို silent treatment ကမကဘူးသူတို့ကဟိုသူတို့နဲ့စကားပြောပြီးတော့ကိုကုတ်ကို new feedbacklike ကိုကအမမလို့ရင်တောင်မှသူတို့ပြောလိုက်တဲ့ဟာတွေကဘာဖြစ်လို့ဆိုသူတို့ကယုံလို့ပြောတာတွေနားထောင်အဲ့တော့သူတို့ abuser တွေပေါ့ယုံမို့ abuse လို့ abuser လို့ခေါ်မယ် bully လို့ခေါ်လိုက် bully ဆိုတဲ့သဘောတရားသူတို့အနိုင်ကျင့်ချင်တာအဲ့တော့သူတို့ပဲအနိုင်ရချင်တာအဲ့တော့ဟိုယုံမို့တော့ဘာပြောပြောယုံမို့ရဲ့ opinion တွေယုံမို့ရဲ့တွေးခေါ်မှုတွေယုံမို့ရဲ့ feeling တွေကသူတို့အတွက်ဘာမှအရေးမပါဘူးအဲ့တော့သူတို့နဲ့စကားပြောတဲ့ခါကျရင်ဘယ်မှားနေသလားပေါ့နော်ပြီးတော့သူတို့ကချင်းချောက်တာလည်းတက်တယ်နေငါ့ကိုဒါမလုပ်ပေးဘူးမလားနေငါ့ကိုဒါမလုပ်ပေးဘူးဆိုတော့ညစ်မှာဒါမလုပ်ပေးနိုင်အဲ့တော့သူတို့နဲ့ပေါင်းသင်းဆက်ဆံရတဲ့ friendship ပဲဖြစ်ဖြစ်ဒီ romantic relationship ပဲဖြစ်ဖြစ်ကအများနဲ့သူတို့ကတခုခုလိုချင်လို့တခုခုပေးတာအဲ့တော့ရှင်မုန်းတို့ဒီလိုမျိုးဘဝမှာရှင်မုန်းတို့ကဘလို့နေထိုင်ရလဲဆိုတော့တခုခုကိုမမျော်လင့်မဲနဲ့နေတဲ့ဘဝကပို့ပြီးတော့လေလေလို့ထိုင်လို့ကောင်းတယ်ပို့ပြီးတော့လည်းပျော်တယ်ပေါ့နော်သူတို့နေနေကြတော့
ဒီလိုမှဒါရှိလို့ဥမာရမောကချမ်းသာလို့ရမောကပညာတက်လို့ရမောကအဆက်အသွယ်ကောင်းလို့ရမောကလူကြီးသားသမီးမဟုတ်လို့အဲ့လိုအချက်တွေနဲ့ပြည့်စုံတဲ့ခါကြမှာသူတို့ကရမောတကယ်ချင်းလောက်တာအဲ့ရမောကတာမန်မင်းကြီးကြောက်ပဲရမောသိရမလားအဲယုံမှရမောလှုပ်လှုပ်တယ်ဒီဘတ်စကားနဲ့ယုံသွားတယ်အဲရမောနေတာလေဟိုလုံးဝ simple လေးဘာမှရမောကထူးထူးခြားခြားဖြစ်မနေဘူးဆိုရင်သူတို့ကဒီလိုလူမျိုးကိုသူတို့ကြိုက်ဘူးအဲ့တော့သူတို့ရှာဖွေပေါင်းသိမ့်မဲ့လူကလည်းဒီလိုအမြဲကော့ပြန်နေတဲ့လူဟာအရန်ကိုချမ်းသာတဲ့လူအရန်ကိုတော်တဲ့လူသူတို့စိတ်ထဲမှာပေါ့နော်အဲ့လိုလူမျိုးကိုပဲသူတို့ကရှာဖွေပြီးတော့ပေါင်းသိမ့်တယ်ဆိုတော့အဲ့တော့ဒီမနောက်ဆုံးတစ်ချက်လေးကိုပြောချင်တယ်နောက်ဆုံးတစ်ချက်ခါကျတော့ဒီမအရှိကခဏခဏလည်းထားပြောခဲ့တယ် gaslighting လို့ခေါ်တယ် gaslighting ဆိုတဲ့သဘောတရားကကျတော့အဲ့တော့ okay ဒီမကပြောလိုက်မယ် hey မအားလို့နော်နေဝတ်ဘကပြောရင်တော့ငါတို့အပြင်းသွားမယ်လို့ပြောထားတယ်အဲ့တော့သူကဘယ်လိုလုပ်မလဲဆိုတော့ငါဘယ်တော့မှပြောခဲ့လို့လဲငါနဲ့မပြောခဲ့ပါဘူးအမှန်တကယ်သူပြောခဲ့တယ်ဘာဖြစ်လဲဆိုတော့maybe သူအပြင်းသွားဖို့သူပတ်စံမရှိကောင်းဖြစ်နေတယ်ဖြစ်လိမ့်မယ်သူပေးရမှာဆိုလို့လည်းဖြစ်လိမ့်မယ်ဒါပေမဲ့ဝင်ခံလိုက်ရမယ်ဆိုရင်တကယ်ကြီးငါတို့ပတ်စံမရှိလို့မသွားနိုင်တော့ဘူးအဲ့လိုစားသူတို့ကသူများရဲ့စိတ်ကို trick လုပ်နိုင်တယ်အမြဲတည်းလိန်နဲ့စိတ်ရှိတဲ့အတွက်ကြောင့်မပြောခဲ့ပါဘူးနေမားနေနေတခြားစဉ်းစားလိုက်ပါအဲ့တော့ရေမောကဟေးဟုတ်လားပေါ့နော်ဟေး तू ငါများမားဝါလားပေါ့နော် तू လဲ तू ကမပြောလို့တော့ပြောတယ်ပေါ့နော်အဲ့တော့ရေမောကအကြောင်းတောင်းနေဖြစ်ကုန်ပါဆိုတော့အဲ့တော့ဒီ gaslighting လုပ်တယ်ဆိုတဲ့ဟာခုနအရှိမငါစစ်စစ်တွေမှလည်းရေမောတွေးရတယ်အဲ့ psychopath ကတော့မပြောနဲ့တော့နော်အဲ့တော့ရေမော psychopath အကြောင်းကိုလည်းကျွန်တော်အရှိမပြပြထားတယ်တကယ်လို့ psychopath အကြောင်းသိချင်တယ်ဆိုရင်မခုကြီး post လေးမှာမျိုး link လေးတစ်ခုထားထားပေးတယ်အဲ့ link လေးမှာသွားကြည့်ပေးပါ psychopath ကလည်း narcissist ကိုဆိုရဲအဲ့တော့ကမ္ဘာကျလူသက်သမားတွေအကုန်လုံးက psychopath အဲ့တော့ psychopath တွေအကုန်လုံးကလည်း narcissist အဲ့တော့ narcissist ကတော့ psychopath တဲ့နည်းနည်းလေးအဆင်လေးတစ်ဆင်လေးနိုင်နေပေါ့နော်ဒါပေမဲ့သူတို့လည်းအရန်ကိုစိုးတဲ့လူတွေမှာပါတယ် they are crazy so အဲ့တော့ကျေးဇူးတင်ပါတယ်အဲ့တော့ဒါရေမောက emotional abuse ဆိုတာဘယ်လိုမျိုးလဲသူတို့ကဘယ်လိုလုံးတက်တယ်သူတို့ emotional abuse လုပ်ပြီဆိုရင်ကိုကရုံးမထွက်နိုင်တော့တစ်ခါကျရင်ဖြစ်ပတ်တယ်ဘာလို့လဲဆိုတော့သူတို့အရင် manipulation အကောင့်နဲ့ remote ချုပ်ကင်နိုင်တဲ့အရင် strong ဖြစ်တဲ့အတွက်ကြောင့်ကိုရေမောက တော်နဲ့လုံမြောက်ကိုခတ်တယ်အဲ့တော့ရေမောကဒီအချက်လေးတွေကိုသိမယ်ဆိုရင်ကိုကတကယ်လို့ကြုံလာမယ်ဆိုရင်ရှောင်လို့ရအောင်လို့အဲ့တော့ emotional abuse ဆိုတာကကြီးစားမှမဟုတ်ဘူးအလုပ်ခွင်ထဲမှာလည်းရှိတတ်တယ်အဲ့တော့မိသားစုတွေမှာလည်းရှိတတ်တယ်ဆိုတော့ရှောင်ပေးပါဒီချက်တွေကြည့်ပြီးတော့ကြည့်ပြီးရှောင်ပေးပါအဲ့တော့တချို့ရှောင်လို့မရတဲ့အခြေအနေဆိုရင်လည်းဒါကို तू ကဒီလိုမျိုးကို emotional abuse လုပ်နေဆိုတာသိပြီးဆိုလဲကိုသူ့ရဲ့စကားလုံးတွေထဲသူ့ရဲ့သူပြောတာတွေကိုညှောမသွားအောင်နော်နေပေးပါလို့ရှင်မကပြောချင်ပါတယ်ဆိုတော့အဲ့ဒီမှာခုဒီနေ့အဲဒီ emotional abuse အကြောင်းလေးကိုရှင်းပြပေးတာကိုကျေနပ်မယ်လို့ညီမထင်တယ်အဲ့တော့နောက်ပိုင်းညီမခုညီမရဲ့ companies ကလည်း coaching အနေနဲ့လည်းညီမ program တွေတောက်လျှောက် run နေအတွက်ကြောင့်မို့ညီမရဲ့company page scarlet coaching မှာလည်းဘာ program တွေ run နေတယ်ဘာ services တွေရှိရဲဆိုတာလည်းဖတ်ကြည့်လို့ရပါတယ်အဲ့တော့ညီမရှိကိုလည်းဒါရိုက် message လမ်းပို့လို့ရပါတယ်ရှင်ဆိုတော့ကျေးဇူးများတင်ပါတယ်ညီမလည်းနောက်မှာပြန်တွေ့မယ်เนาะဟုတ်ဒီ video လေးကိုကြိုက်တယ်ဆိုရင် like and share လုပ်ပေးပါမမေ့ပါနဲ့တကယ်ချင်းနေ share ပေးပါမိသားစုဝင်နေ share ပေးပါဘာဖြစ်လို့ဆိုတော့ဒါအရင်ကြီးကြီးတဲ့topic ဖြစ်နေတဲ့အတွက်ကြောင့်ပေါ့။ Okay. ဆိုတော့အားလုံးကျေးဇူးတင်ပါတယ်။ဒီမိုနဲ့နောက်ပြန်မှာတွေ့